ထောင်ကိုရာကိုစေရေကောက်ပွဲနစကနေပြခွင်ရတူအခမ်းနာကိုတထောင်ကိုရာကိုစေပြည်သူလူတော်ကိုစလဲများအဖွဲကကြီးမှုကျင်းပခဲ့ပါတယ်အဆိုပါတထောင်ကိုရာကိုစေရေကောက်ပွဲငွေရတူအခမ်းနာကိုရန်ကုန်မြို့ပြည်လယ်ယူတတန်ခမ်းမမမေလနစခွနရနေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပြီးတက်ရှိထင်ရှားရှိနေသေးတဲ့ပြည်ရင်းပြည်ပကတထောင်ကိုရာကိုစေခုနှစ်ရေကောက်ပွဲမှာရေကောက်ခံခဲ့ရတဲ့ပြည်သူလူတော်ကိုစလ
ဆီလုံးညညတော်တိုင်းဒါလူမျိုးများမဟာမိတ်အဖွဲ့အဖွဲ့ဝင်ပါတီခေါင်းဆောင်တွေတက်ရောက်ခဲ့ပါတယ်အခမ်းအနားကိုလက်နက်ကိုင်တိုင်းဒါတွေနဲ့ဖွဲ့စည်းထားတဲ့ညညတော်တိုင်းဒါလူမျိုးများဖက်ဒရယ်ကောင်စီကရင်မျိုးသားအစည်းအရုံးကရင်ပြည်သူပါတီမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူမျိုးနယ်မြေဆီလုံးညညတော်တိုင်းဒါလူမျိုးများမဟာမိတ
အခမ်းအနားမှာတက်ရောက်လာသူတွေကအမှတ်တရစကားတွေပြောကြားခဲ့ပြီးကြေညာချက်တစ်စောင်လည်းထုတ်ပြန်ခဲ့ပါတယ်။